Netflix ကနေ April အတွင်းမှာထုတ်လွှင့်တော့မဲ့ Hangar ဆိုတဲ့စကားဟာစက်တောက်ဆိုင်ကြီးတွေရဲ့စပိုးဆောင်အတွင်းကအမှောင်ပတ်ချံကိုစိတ်ကူးရင်ရိုက်ကူးထားတာဖြစ်ပြီးစိတ်ဝင်စားကြည့်ရှုရမယ့်ထိုင်းစကားကောင်းတစ်ပုဒ်ပဲဖြစ်ပါတယ်။ Japan Chef น้องมีแรงผลักดันมากกว่านั้นฝีมือขนาดเนี้ยน่าจะอยู่ในที่ที่เหมาะคนนี้นะทำไมถึงอยากมาทำกับฮังเกอร์อยากพิเศษกว่าคนทั่วไปว่า QA 5ทุกอย่างขึ้นอยู่กับการหั่นที่บางพอดีหาไปကြတဲ့ချိန်130မိနစ်ကြာမြင့်မဲ့ဟန်ကာရုပ်ရှင်ဟာလူမှုရေးဒရမာနဲ့တဲထိတ်ရင်ပိုဇလံအမျိုးအစားဖြစ်ပြီးဒါရိုက်တာစတီဆီရီမွန်ခေါ်ဆီရီကဖန်တီးရိုက်ကူးပေးထားပါဗျ။ဟန်ကာရုပ်ရှင်ဟာဘတ်ဂျီနီယပ်ဟက်ပီအိုအီယာစတဲ့နာမည်ကြီးထိုင်းရုပ်ရှင်တွေမှာပါဝင်တရုတ်ဆောင်ခဲ့ပြီးမြန်မာနိုင်ငံမှာလည်းလူကြိုက်များတဲ့ထိုင်းမင်းသမီးအုတ်ဘတ်ချီတီမွန်ရဲ့ပထမဆုံး Netflix ရုပ်ရှင်ဖြစ်ပါတယ်။အုပ်ပတ်ဟာဒီဇလန်နဲ့မှာပွားရဖြစ်အဓိကဆက်ဆောင်နေရာကနေပါဝင်တရုတ်ဆောင်သွားမှဖြစ်ပြီးမင်သားနိုပါချိုင်းဂျာယာနာမနဲ့မင်သားကွန်ဆာဗစ်တီတို့ကလည်းအဓိကဆက်ဆောင်နေအဖြစ်ပါဝင်တရုတ်ဆောင်ထားကြပါတယ်။จากนี้ไปคุณยังต้องเสียอะไรเยอะတနေ့မှာတော့ဘန်ကောက်မြို့ထဲမှာမိသားစုပိုင်းစတရီဖုခေါက်ဆွဲဆိုင်ကိုဥဆောင်လုံးကိုင်နေတဲ့အသက်20ကျော်အရွယ်ထူးကျွန်ထမြက်ပြီးရေချင်းရှိတဲ့မင်းကလေးဝိုင်းကိုထိုင်းနိုင်ငံရဲ့နံပါတ်1စပိုးမှုအသင်းဖြစ်တဲ့ဟန်ကာကမိသားစုအလုပ်ကိုစွန့်ပယ်ပြီးအသင်းနဲ့လက်တွဲဖို့ဖိတ်ခေါ်ခဲ့ပါတယ်။ဟန်ကာအသင်းရဲ့ဖိတ်ခေါ်မှုကိုလက်ခံခဲ့တဲ့ဝိုင်းဟာရက်ဆက်တန်းကျုပ်ပြီးတင်းကျပ်တဲ့စပိုးမှုလက်အောက်ရောက်သွားတဲ့အခါဘလိုရီလေးချင်းပေးခံရမလဲဆိုတာတွေနဲ့စားတောက်ဆိုင်ကြီးတွေရဲ့စပိုးဆောင်အတွင်းကအမှောင်ပတ်ချမ်းကိုစိတ်ဝင်တစားကြည့်ရှုနိုင်မှု MT News ပရိသတ်တွေအတွက်တင်ဆက်ပေးလိုက်ပါတယ်။กลายเป็นคนพิเศษสมใจสนุกไหม